जनाले एरा मेगो मेजेशिया अजिकेलो जनाले जिजो ने जिने ने बेबियो नेगा जिमा आउ लोशालो या जामा सुबिमा जनाले जि लोकेगा अजिकेलो मेरे मेरे जिमा तुरुये जियारो याले आउ लोशालो याले एरा जोरे तबिमे जनालो अजिनो जिमा लोशाले जिमारो ओ अकांता दिलिशियो And you have done the initiative, General Brilla. You can do that. The Kalija is the other. The Kalija, the Nanadon, the Asuya, Sidi, I think that Kaluda and Taku, those who are there, Kuba, General Brilla, can get you to do it. Tomorrow, the Mibana, the Adapter, the Tomorrow Kita, who said it was already. 地嘛，我家里面，我们把皮夹的时候，喏，那个爷爷，没多年，没几年啊，都不得被别人家养起。就那个，你妈说以前那个，就被家里养了，你包括那些走了都，偏偏看他家的，原来因为比较，我们呢，家父家爸爸的时候，我说，以后，你其实是说，哦，被人家看的那个，就不看人家，我们专门的那个，就你其实说也看我，就看在那个，就，就叫他。 那么，一开过来就开起呀，对，就走了。那么，不开，不能拿来吃嘛。怎么了？农业处理的呀？第一，种地呀，那个，就话都多难做，老板的。第一，种地呀，那个，就话都跑出来的，老板的。第二，那个，跑出来的，不少的。怎么了？你那个农村的，农业也没得不错的，不忙不的嘛。 那俺老早都没得，老早没养别的嘞，困难别的嘞，是这样。这样子喏，就说农业的苦，困难的苦，农业的苦，没养别的，农业的也，对，农业的也，但是，来看哪场白苦，就算你要写，这些资料，不光是写起来，对吧？就说农业的也，农业的也，但农业的也，那个也，那个。 来看哪里的啊？就那路就在上面的赛道上嘛。就那路农业的啊，嘞，各个国家去进来的车嘛，本来要多嘛。云南的啊，有的各个高铺，这个车嘛，前面的嘛，对开嘛，都上面的嘛，喏，那对车都上面的，我也进来的。那到不西的了，那路那车也有两年的，没看嘛，去的是的，对啊，是个。 要是想买，就要那个。就那路云南的业务，帮我们过来，啊，十户接站开的路，就那路客户嘛，店里嘛生意，有那个，阿拉平时是在那边，就那路，伊拉平时个。龙眼人，南安人，干那嘛不老提，生意啥么事嘞？巴瑞老尼嘞，苏然嘞，把他比如，个前边那个龙眼广场都出个，表表多加了吧。 British ကောင်စီကနေထုတ်ထားတဲ့မျိုးဆက်သစ်မြန်မာသူတည်တနာအစီရင်ခံစာမိတ်ဆက်ပွဲအခမ်းအနားမှာပြောသွားကြတာပါတန်ရီလာတတိယအပတ်တုန်းကမြစ်ချနာမြို့ရဲ့မြို့တော်ခမ်းမမှာမိတ်ဆက်ပွဲအခမ်းအနားနဲ့အတူလူငယ်စကဝိုင်းတစ်ခုကိုလုပ်ခဲ့ကြပါတယ်အဲ့ဒီအစီရင်ခံစာအရာကတော့လူငယ်တွေဟာဖက်ဒရယ်ကိစ္စကိုစိတ်ဝင်စားမှုထက် ပညာရေးကံတာမြင့်တင်ဖို့စီးပွားရေးရဖွံ့ဖြိုးဖို့တို့ကအရေးကြီးတဲ့ဆိုပြီးရခိုင်နှုန်းအတော်များများကဖြည့်ဆို့ထားတယ်လို့ပြောပါတယ်။ငွေရေးအတွက်မျှော်လင့်ထားတာကအလုပ်ကောင်းကောင်းလုပ်ကင်ကောင်းကောင်းနဲ့နေရဖို့လေသူတို့ပြောတယ်။နောက်တစ်ခုကကျတော့ peaceful ဖြစ်တဲ့ပတ်ဝန်းကျင်မှာနေရဖို့သူတို့ပြောတယ်။နောက်တစ်ခုကကျတော့အဲ့လိုမျိုးပေါ့သူတို့အတွက်တည်ငြိမ်တဲ့ လုပ်ငန်းခွင့်ကောင်းတစ်ခုကိုရရှိဖို့ပေါ့နော်သူတို့နောက်အလုပ်ဒီအံပွိုင်းမန့်အတွက်လည်းသူတို့စိုးရိမ်ပူပန်မှုရရှိတာလေးကိုပြောတယ်အဲ့တော့သူတို့ဒီပြောတဲ့အခါမှာဆိုလို့ရှိရင်ဒီဖက်ဒရယ်ကိုစိတ်မဝင်စားဘူးလို့ဆိုတာထက်သူတို့ကသူတို့ရဲ့စိတ်ဝင်စားမှုတွေကိုဖော်ပြတဲ့အခါမှာ peacefulဖြစ်တဲ့နိုင်ငံတော်တစ်ခုကိုတည်ဆောက်ဖို့အတွက်အဲ့ဒါကြတော့ကျမတို့အခုအရှေ့နှကတော့ကသူတို့အသေးစိတ်တွေ့ထားတဲ့အချက်နဲ့လဲသွားကြိုက်တယ်သူတို့အလုပ်ကင်ကောင်းကောင်းရဖို့ငြိမ်းချမ်းတဲ့ပတ်ဝန်းကျင်မှာနေထိုင်ဖို့เนาะသူတို့ဘဝလုံးချုံစိတ်ချအောင်ပေါ့เนาะသူတို့အဲ့တော့သူတို့မျှော်လင့်နေတာကဒီဟို
Facebook ဖြစ်တယ်เนาะဒီငင်းချမ်းတဲ့အာနိုင်ငံကိုတိဆောက်ဖို့အတွက်ကပညာရေးတို့เนาะနောက်တစ်ခုကကျွန်တော်စီးပွားရေးအရာအဖြည့်ဆည်းဖို့လေเนาะပြည့်ဝဖို့လေအဲ့ဒါတွေကအဓိကကြားလဲလို့ပြောတဲ့ဟိုနံပါတ်တရသူ Federal ထက်ညာနေတာပါဟုတ်ကဲ့မြန်မာနိုင်ငံကလူငယ်တွေရဲ့ရာခိုင်နှုန်း89ရာခိုင်နှုန်းကတော့နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ဒီမိုကရေစီပုံမှန်အကောင်ရေးကအရေးကြီးတယ်လို့ယူဆကြောင်းမှတ်တမ်းကောက်ခံရရှိထားတယ်လို့မျိုးဆက်သစ်မြန်မာသူတည်သနအစီရင်ခံစာထဲမှာရေးသားထားပါတယ်။လူငယ်62ရာခိုင်နှုန်းကလည်းငြိမ်းချမ်းရေးသဘောတူညီချက်ရရှိရေးကအလားတူအရေးကြီးတယ်လို့အဲ့ဒီအစီရင်ခံစာအရသိရပါတယ်လူငယ်တွေနိုင်ငံရေးကိုစိတ်ဝင်စားမှုအားနည်းစေတဲ့အကြောင်းအရာတွေကအများကြီးရှိတဲ့အထက်ကမှလူငယ်တွေအတွက်တရားဝင်အခွင့်အလမ်းတွေမရှိတာဖွင့်လင်းမြင်သာမှုရှိရှိလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ဆုံးရှုံးနေရတာတွေအပြင်မိဘတွေကိုယ်တိုင်ကစိုးရိမ်ပူပန်စိတ်တွေကြောင့်နိုင်ငံရေးမလုပ်ဖို့တင်းကျပ်ဖိအားပေးတာမျိုးတွေလည်းရှိနေတယ်လို့ဆိုကြပါတယ်သူကတော့ political party ဘက်ကဘက်ကောင်းနေတဲ့ပါဝင်လှုပ်ရှားကြတယ်ကျိုးဘက်ကတော့ဒီကျိုးဘက်ကနဲ့ပါဝင်လှုပ်ရှားကြတယ်နေရာမှကြောက်တယ်ကိုယ့်ရဲ့ဆွေမျိုးအတိုင်းအမိုင်းကနိုင်ငံရေးဘက်ကောင်းဆိုတဲ့လူတော့ပဲလူငယ်တွေကပဲနိုင်ငံရေးကိုစိတ်ဝင်စားနဲ့စောင့်ကြည့်နေတာလည်းတူလှုပ်ဆောင်နေကြတယ်ဆိုရတော့ဘယ်သူရှိရပါ့။တော့ဒီဟာနဲ့ကျွန်တော်တို့မလုံတော့ဘူး။ကျွန်တော်တို့လူငယ်တိုင်းမှာဆိုလို့ရှိရင်ဒီနေ့ရရဲ့အပြည့်အစုံဖြစ်စင်မှာပေါင်းဖို့လိုအပ်တယ်ဆိုတာကဒီနေ့မှကျွန်တော် basic ပေးချင်တယ်။ဒီရွက်ချက်သေးမှာကပေးမိနေတဲ့ပြည်သူတွေဘေးကင်းလုံခြုံတဲ့နေရာမှာမရောက်မချင်းကျမတို့ရဲ့ဒီစုရဲ့စခန်းကိုမရောက်သိမ်းပါဘူးဆိုတော့ကျမတို့ရဲ့ခိုင်းဒါကတော့ကချင်လူငယ်တွေဥဆောင်တဲ့ဆန္ဒထုတ်ဖော်ပွဲတစ်ခုရဲ့မြင်ကွင်းတွေပဲဖြစ်ပါတယ်။တနိုင်းဒေသအတွင်းဖြစ်ပွားခဲ့တဲ့တက်မရော်နဲ့ကချင်လွတ်လပ်ရေးအဖွဲ့ KNOKNA တို့အကြားကတိုက်ပွဲတွေအတွင်းပိမိပြည်သူတွေအတွက်ကဲထုတ်ပေးရေးဆန္ဒထုတ်ဖော်နေကြတာပါဒီလိုမြင်ကွင်းတွေကတော့စစ်အစိုးရလက်ထက်မှာမြင်ရဖို့မလွယ်ကူခဲ့ပါဘူး2010ရွေးကောက်ပွဲပြီးနောက်ပိုင်းတက်လာတဲ့သမရဦးသိန်းစင်အစိုးရလက်ထက်ကစလို့ NLD အစိုးရလက်ထက်မှာဒီလိုမြင်ကွင်းတွေမကြခဏဆိုသလိုတွေ့မြင်ရပါတယ်လူငယ်တွေအတော်များများလမ်းပေါ်ထွက်လာတာဆန္ဒထုတ်ဖော်တာတွေကိုတွေ့လာရပေမဲ့ဖမ်းဆီးချုပ်နှောင်တာထောင်ချခံနေရတာပုံမှန်အမျိုးမျိုးနဲ့တရားဆွဲဆိုခံရတာတွေတရားရင်ဆိုင်နေရတာတွေကတော့ဒီနေ့အချိန်ထိနေရာဒေသအတော်များများမှာရှိနေသေးပဲဖြစ်ပါတယ်။လက်ရှိမြန်မာနိုင်ငံတဲကအခြေအနေတွေအရတော့လွတ်တော်ဆိုတာရှိလာတဲ့နိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာခဲ့ပါတယ်။တစ်ဖက်မှာလည်းပြည်ပရောက်အတိုက်ခံနိုင်ငံရေးသမားတွေပြည်တွင်းပြန်ဝင်ခွင့်ရရှိလာခဲ့ကြပါတယ်ငြိမ်းချမ်းရေးကိစ္စဆွေးနွေးတာတွေအပြင်အပြည့်ရဲ့လက်မှတ်ထိုးတဲ့တိုင်းသားတော်လှန်ရေးအဖွဲ့တွေ2010ခုနှစ်နောက်ပိုင်းရှိလာခဲ့တာကိုကြည်ကျင်းအားဖြင့်မြန်မာနိုင်ငံဟာနိုင်ငံရေးအကူပြောင်းကာလတစ်ခုကိုရောက်နေပြီးဒီမိုကရေစီလမ်းကြောင်းပေါ်ကိုသွားနေပြီလို့သုံးသပ်တာတွေလည်းရှိနေပါတယ်ဒီအပြောင်းလဲတွေနောက်ကိုလူငယ်တွေစိတ်ဝင်စားနဲ့ပါဝင်လာကြသလိုအတော်များများကလည်းနောက်ကျကျနေခဲ့တာတွေရှိနေတယ်လို့လူငယ်တချို့ကသုံးသပ်နေကြပါတယ်ကျွန်တော်တို့နိုင်ငံမှာအပြင်ကျွန်တော်တို့ပြည်နယ်မှာအဓိကအဖြစ်ကျွန်တော်လိုအပ်နေတဲ့အချက်လက်တွေကလည်းဒီအဓိကကျွန်တော်တို့လူငယ်တွေမှာကြုံတွေ့နေရတဲ့အခက်အခဲတွေကကျွန်တော်တို့လူငယ်တွေနဲ့ပညာရေးပိုင်းဆိုင်ရာဖြစ်တယ်ပြီးရင်လူငယ်တွေနဲ့ဒီမွေးဆေးဝါးပြဿနာဖြစ်တယ်ပြီးရင်အဓိကလူငယ်တွေမှာကျွန်တော်တို့ဒီလူငယ်နဲ့အလုပ်ကံခွင်လန်းရှာပါမှုဒီပြဿနာတွေကအဓိကကြုံတွေ့နေတဲ့ဒီအခက်အခဲဖြစ်တယ်ဒါတွေကိုကျွန်တော်တို့က research လုပ်ထားပြီးမှအစိုးရတွေကို advocacy လုပ်ရမယ့်အပိုင်းလည်းရှိမယ်လို့ကျွန်တော်မြင်တယ်ပြီးရင်ဆက်လက်ပြီးမှဒီဟာကိုကျွန်တော်တို့ကယုံနေပပျောက်လာဖို့ရန်အတွက်အစိုးရနဲ့ဒီအရက်ဘက်အဖွဲ့အစည်းလူငယ်ထုတွေဘယ်လိုမျိုးပူးပေါင်းလှုပ်ဆောင်ရမလဲဆိုတဲ့အပိုင်းတွေလည်းကျွန်တော်ရှိလာမယ်လို့ကျွန်တော်မြင်ပါတယ်ကိုပေါ်လူကတော့ကချင်စစ်ဘေးဒုက္ခသည်တွေအကြောင်းတရုတ်ဖို့ပြဆက်ဥဆောင်ခဲ့တာကြောင့်ငိမ့်စုစီဥရိပုံမှန်နဲ့ဖမ်းဆီးခံခဲ့ရတယ်လို့တရက်ခွေမှာတရားသူကြီးကိုကျိုးတပတ်ပြည့်နေတဲ့ချိန်တွင်ပြီးခဲ့တာကြောင့်ရသသက်ကြီးပုံမှနှစ်နှစ်ရှစ်တရားစီရင်ရေးဆောင်ရွက်နေတဲ့ပြည်သူဝန်ထမ်းကိုတမင်စော်ကားခြင်းနှောက်ယှက်ခြင်းဆိုတဲ့ပုံမှနဲ့ထက်မှန်တရားဆွဲဆိုခံရပြီးတော့ထောင်ဒဏ်ကျခံခဲ့ရသူလည်းဖြစ်ပါတယ်။ကချင်လူငယ်တွေဟာပြည်မကလူငယ်တွေလောက်နိုင်ငံရေးကိုစိတ်ဝင်စားမှုမရှိသလိုအဖက်ဖက်မှလည်းစိတ်ဝင်စားလာအောင်ပံ့ပိုးပေးမှုတွေမရှိဘူးလို့လည်းသုံးသပ်ပါတယ်။
ညမနိုင်ငံမှာလူဦးရေတန်း60ကျော်ရှိတဲ့အထက်ကဆက်ချောက်တန်းကတော့လူငယ်လူရွယ်တွေဖြစ်ကြတယ်လို့ဆိုကြပါတယ်။နိုင်ငံကိုပြုပြင်ပြောင်းလဲမှုတွေလုပ်ချင်တဲ့အခြေကအုပ်မြစ်ကောင်းတွေတိစောက်ချင်တယ်ဆိုရင်လူငယ်တွေရဲ့အခန်းကဏ္ဍကိုမေ့ထားတာမျိုးဥပိ္ပခာပြုထားတာမျိုးလုံလို့မရပါဘူး။ပညာရေးဟိုအခြေခံပြီးတော့နိုင်ငံဖွံ့ဖြိုးရေးလုပ်ငန်းတွေကိုအလေးပေးလှုပ်ဆောင်နေတဲ့လူမျိ
ဒီကဖြစ်တယ်ပြင်လူငယ်တွေကိုဆပ်ပอร์ตများများလုပ်ရမယ်ကျွန်တော်လူငယ်တွေရဲ့အင်အားနဲ့ပဲကျွန်တော်ရဲ့ပြောင်းလဲမှုတွေကိုအများကြီးလုပ်နိုင်တယ်ဆိုတာတမိုင်းလက်ရှိတယ်ပြင်ကမ္ဘာနိုင်ငံကမ္ဘာတမိုင်းတွေကိုလည်းကျွန်တော်လေ့လာကြည့်တဲ့အချိန်မှာကျွန်တော်ကပြောင်းလဲမှုကိုတွားတယ်အဲဆိုတော့ကျွန်တော်မြန်မာနိုင်ငံလည်းပြုပြင်ပြောင်းလဲမှုကအများကြီးကျွန်တော်တွားရမယ်ဆိုတော့ကျွန်တော